လူတိုင်းကကျွန်တော်ဘယ်သူလဲဆိုတာမမြင်ခင်မှာကျွန်တော်မလုပ်နိုင်တဲ့အရာကိုပဲအရင်မြင်တတ်ကြပါတယ်ကျွန်တော်တို့ဘာတွေလုပ်နိုင်ကြတယ်ကျွန်တော်တို့တွေဘာတွေဖန်တီးတတ်ကြတယ်ဆိုတာကိုမမြင်နိုင်တတ်ကြပါဘူးကျွန်တော်တို့လည်းအားလုံးနဲ့အတူတူပါပဲပျော်ရွှင်စွာနေထိုင်တတ်ကြပါတယ်ကျွန်တော်တို့အားလုံးကဆိုရှင်းတဲ့အရာတစ်ခုကိုပဲတောင်းဆိုချင်တာပါအဲ့ဒါကတော့ကျွန်တော်တို့တွေကိုမခွဲခြားပဲရွေးထွေးစွာတန်းတူဆက်ဆံပေးဖို့ပါပဲ